အားလုံးပဲမင်္ဂလာပါကျွန်တော်အခုချိန်မှာတော့ဝေါတာဝါဆိုရဲ game တစ်ခုကိုစောပြမှာဖြစ်ပါတယ်ကျွန်တော်အကြာကြီးပြောက်သွားတယ်ဆိုတော့ဟိုဟာတွေလုပ်ဆရာရှိလို့ပေါ့နော်အခုကျွန်တော်ဘာ VPN သုံးတာလဲဆိုတော့ကျွန်တော် Potato VPN သုံးတာပါဟာပေါ့နော်ကျွန်တော် VPN တွေအကုန်လုံးနဲ့စမ်းတယ် Potato VPN နဲ့သုံးလို့ရတယ်ဆိုကျွန်တော်သိလိုက်ပါတယ်အမှကျွန်တော်အခုချိန်မှာတော့ဝေါOB ဆိုရဲ game ဆိုဝေါအားလုံးပဲခုနကျွန်တော်တို့အိမ်မှာပေါ့ခုနအရန်စုညံနေလို့အိုး67ရောင်ရ radiant 67တော့ oh my god တခုနပေါ့နော်ဟောပါဝိုးတာဝါဆိုတဲ့ game မျိုးဆိုပါဗျာခုနကျွန်တော်အိမ်မှာအရန်စုညံသွားပါဖုံးနေပဲကျွန်တော်ဘာခုန game ပေးရပါ哦，表而已啊，哎呦，哦，以为我表话来的，但是真的，你为了给你录个说的话，没？哦，大表啊，马路，他光个面是没有了，以为我，为了要吧的，哦呀，OK，做么呢？OK 啊，ကျွန်တော် ski နည်းနည်းလွဲချောင်နေပြီပေါ့နော်ကျွန်တော်မစောနည်းနည်းကြာတော့တော်တော်ကြာနေပြီကျွန်တော်လားနဲ့ချီနေပြီအော်တော်ပါသေးဟာလွဲနည်းတော့လွဲသေးတယ်အခုချိန်ကြီးတော့ Okay အဲ့တော့မနော်အခုကြာကျွန်တော်ခုန copyright မိမှာဆိုလို့ပေါ့အတန်းနေကောင်းပိတ်ထားတာပြန်ဖွင့်ကြည့်ပြနည်းပဲဖွင့်လာလိုက်တော့ဗျာရှုံးလို့这ဘာကြီးရောလို့ရောအော်ခေါင်းအောင်ဟိုးလည်းမရှိဘူးတဲ့တော့ကျွန်တော်နည်းနည်းလန့်သွားဟောနော်နည်းနည်းအတန်းကျဲတော့ကျွန်တော်နည်းနည်းအတန်းလေးနည်းနည်းတိုးထားတယ်ပေါ့နော်ပေါ့ဒီလိုခုံရလို့ရလားခုံတော့ပါခုံလည်းမခုံတော့ဘူးကျွန်တော်လည်းဟောဒီလိုဘေးဆောင်မတက်တော့ဘူးပေါ့နော်တော်တော်ကြာတော့မခုံတော့ကိုကြီးကျွန်တော်ဒီလိုပဲခုံတယ်ဒီလိုပဲခုံမယ်Okay ကျွန်တော်ဒီလိုပဲကုန်မယ် copyright မမိအောင်စကားပဲပြောနေမှရမယ်ကျွန်တော်အတန်လည်းမတိုးခြင်းဒီတခြင်းကိုနားထောင်ပြီးခုံမှာပို့ပြီးတော့ကောင်းပါအဲ့ဒါကြောင့်ဒါပေမဲ့ copyright မိမှာတော်တော်ကြောက်တယ်တန်တိုးထားလိုက်ပြီ Okay အားလုံးပဲဆက်ပြီးခုံကြရပါဗျာဟာဘာလို့ကွာရှုပ်ချက်ဒီခက်နေခဏလေးပဲရှိတယ်ဒီပေါ်ထိရောက်လာကျွန်တော် ski တော်တော်မိုက်တယ်ထစ်တာကွာပိုတေတိုVPNချင်းနေမှန်ပါပဲနော်ဘာဖြစ်လာတော့မမြင်အောင်ကွာတော်တော်ဆိုးတယ်မမြင်အောင်ခဏလေးဦးကြီးသွားမယ်ဒါကြီးပဲလားကွာဟဲ့အေးရပြီမင်းတို့ကဒီလိုလုပ်ပါဦးတော်သေးလန့်သွားပဲချစ်လိုက်တာကွာအေးပါကွာခုံစမ်းပါဟဲ့အောင်ခုံပါခုံနေဟဲ့ဘာဖြစ်တာတော့အေးခဏလေးအေးပါကွာနိုင်တော့မှလားရန်လာကြငါစံချိန်ချိုးတော့မလားမသိဘူး4မိနစ်နဲ့ခုံတာ4မိနစ်နဲ့ခုံနေပါပြီအခုချိန်မှာတော့ဝန်နာကြီးလားဒီမှာတဲ့ရ line မကောင်းတာလားဘာဖြစ်တာဟဲ့ဖုန်းတွေဝါလားဟိုင်ရမဒီနေကပြန်စားပြီပေါ့နော်ခုနကျွန်တော်
potato VPN နာမည်ရလို့တခြား VPN ကိုသုံးလို့တာပဲဖြစ်ပါတယ်အဲဒါကြောင့်အခု VPN နာမည်တော့ကျွန်တော်လည်းမသိဘူးဗျာအားလေဒါရ share ထစ်တယ်ဗျာဒါလေးတော့မခုံလို့လားကွာအားလေခုံနိုင်တော့ကျွန်တော်လည်းအဲ့တော့ speed တွေတော်တော်ပြောင်းနေပြီအာဘေးပဲစမ်းပါကွာနိုင်ဝါပါပြီခင်ဗျာအခုကျွန်တော်9မိနစ်နဲ့9မိနစ်ခွဲနဲ့နိုင်ဝါပါတယ်ခင်ဗျာကြည့်သူပြီးတဲ့အတွက်အားလုံးကျေးဇူးပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးဘိုင်ဘိုင်ပါ